ပါလီဇောပါဒီကနေ့နိုဝင်ဘာလနေ့ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တိုက်ပွဲပြင်းထန်နေတဲ့တောင်ကုန်းနဲ့အမ်မာစစ်ကောင်စီရဲ့အရေးပါတဲ့စခန်းတချို့ကိုအေးအေးကသိမ်းပိုက်လိုက်တဲ့သတင်းအဲလန်းကိုပိတ်ဖို့ကြိုးစားတဲ့စစ်ကောင်စီတပ်ကိုအထက်မင်းလာ PDF တပ်ဖွဲ့ကပဒေသာမိုင်းတွေဆွေးမိုင်းတွေနဲ့တိုက်ခိုက်ခဲ့တဲ့အတွက်တေဆုံးထိခိုက်ဒဏ်ရာရရှိမှုများပြားခဲ့တဲ့သတင်းနဲ့တိုက်ပွေးကြကနေရဲစွန့်ခွာထွက်ပြေးကြတဲ့ဂွားမြူနေကဒေသခံအယောက်တရာကျော်ဟာကမ်းတာယာစစ်တပ်ဂိတ်မှာတနေကုန်ပိတ်မိနေခဲ့တဲ့တဲ့တင်ပါဝင်ထူးခြားတဲ့တဲ့တွေကိုတင်ဆက်ပြီးတော့ပါမယ်ရှင်။တောင်ကုန်းနဲ့အမ်းမှာတိုက်ပွေးတွေပြင်းထန်နေပြီးစစ်ကောင်စီရဲ့အရေးပါတဲ့စိုးမိုးကုန်းစခန်းတချို့ကိုအာရခတက်တော်အီကထပ်မံသိမ်းပိုက်လိုက်ပြီလို့စီရေးတဲ့ရင်းမြစ်တွေစီကနေသိရပါဗျ။တောင်ကုန်းမှာစစ်ကောင်စီရဲ့မြို့အပေါ်ကြီးကနေရာယူထားတဲ့ယူဟာမြောက်အထိုင်ရှာထားတဲ့ပန်းမြောက်တောင်အမြောက်စခန်းနဲ့မြို့ဝင်ဂိတ်ကိုသိမ်းပိုက်လိုက်တယ်လို့အမ်းမြို့မှာလေနာပခတိုင်းစစ်ဌာနချုပ်ရဲ့စူမိုးကုန်းတစ်ခုဖြစ်တဲ့မိုက်ခရိုဝေ့တောင်စခန်းကိုအေအေကသိမ်းပိုက်လိုက်ပြီလို့ဆိုပါတယ်။တောင်ကုန်းမြို့ကပန်းမြောက်တောင်လက်နက်ကြီးအထိုင်စခန်းကိုအေအေကပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးနိုဝင်ဘာလ၁ရက်နေ့မှာသိမ်းပိုက်လိုက်ပြီလို့တောင်ကုန်းမြို့ကစီရင်နဲ့နီစက်တေတည်ရင်းမြို့တစ်ခုကနှလုံးစရာကိုပြောပါရယ်။လက်ရှိစစ်ကောင်စီဟာပန်းမြောက်တောင်အနာဝင်းကြီးနဲ့တောင်ကုန်းမြို့ပတ်ဝန်းကျင်ကိုဘုံကျဲနေတယ်လို့သိရပါရယ်။ရခိုင်ပြည်အမ်းမြို့ကိုသွားတဲ့လမ်းပိုင်းကိုပိတ်ဖို့ကြိုးစားတဲ့စစ်ကောင်စီတပ်ကိုအထက်မင်းလာပြည်သူ့ကာကွယ်ရေး PDF တပ်ဖွဲ့ဝင်တွေကပဒေသာမိုင်းတွေဆွေးမိုင်းတွေအပါအဝင်လက်နက်တွေနဲ့တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သားတွေတေဆုံးထိခိုက်ဒဏ်ရာရရှိမှုအများအပြားရှိခဲ့တယ်လို့တင်ရရှိပါရယ်။အော်ဒူဘာလာ30ရဲ့နေမွန်တေ12နှစ်လောက်မှာမကွေးတိုင်းမလွန်တက်နေကကာကွေရေးပစ္စည်းဆက်ယုံကပါဆာနင်းနဲ့ကုန်းကြီးကပါဆာတစီကအင်အား100လောက်ဟာအထက်မင်းလာမြို့နေနဲ့အမ်းမြို့နေကိုဆက်တွေ့ထားတဲ့လမ်းပိုင်းတွေမှာလာရောက်တက်ဆွေးထားခဲ့တယ်လို့သိရပါဗျ။အဲ့ဒီလိုတက်ဆွေးခဲ့တဲ့အတွက်ဝင်ရောက်တိုက်ခိုက်ရမှာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တာလို့အထက်မင်းလာပြည်သူ့ကာကွေရေးတပ်ဖွဲ့ကနိုဝင်ဘာလ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအထက်မင်းလာ PDF တပ်ဖွဲ့ဝင်တွေထောင်ထားတဲ့ပဒေသာမိုင်းတွေဆွေးမိုင်းတွေထိပြီးတေဆုံးထိခိုက်ဒဏ်ရာရရှိမှုများပြားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲတွေကြားကနေအသက်ဆုံးထွက်ပြေးကြတဲ့ဂွားမြူနေကဒေသခံအယောက်တရာကျော်ဟာကမ်းတာယာစစ်တပ်ဂိတ်မှာမနေ့ကတနေကုန်ပိတ်မိနေခဲ့ကြတယ်လို့တင်ရရှိပါတယ်။ကွာမြူနေမြောက်ပိုင်းကတိုက်ပွဲတွေဖြစ်ပွားနေတဲ့နေရာအနားပတ်ဝန်းကျင်နေရာတွေကိုစစ်ကောင်စီကလေကြောင်းကနေပုံကျဲခဲ့တဲ့အပြင်မြေပြင်ကလေလက်နက်ကြီးတွေနဲ့အစက်မပြတ်ပစ်ခတ်နေခဲ့တယ်လို့သိရပါဗျ။အဲဒီလိုပစ်ခတ်ခဲ့တာကြောင့်ဂျိုင်ကောက်ဆက်သွာဆင်ကူးကျောင်းနောင်ကြောက်ရက်ဇီကုံပနေကုံရွှေဥကွေနဲ့ရေတိုးကြီးရွာကပြည်သူအယောက်တရာကျော်ဟာနိုဝင်ဘာလ1ရက်နေ့မှာတိုက်ပွဲကြားထဲကနေထွက်ပြေးလာခဲ့ကြရတယ်လို့ဆိုပါဗျ။အခုလိုဆိုင်ကယ်ရီသုံးပြီးရီနဲ့ကားရီနဲ့ထွက်ပြေးလာကြရမှာဂွားမြူကနေမြောက်ဖက်73မိုင်အကွာကမ်းတာယာစစ်တပ်ဂိတ်ကဖွင့်မပေးခဲ့တဲ့အတွက်တနေကုန်ဂိတ်ရှိမှာပိတ်မိနေကြတယ်လို့ဒေသခံတယောက်ကပြောပါရယ်။အဲ့ဒီဂိတ်ကိုညနေ6နာရီကျော်မှဖွင့်ပေးခဲ့တဲ့အတွက်စစ်ပြေးရှောင်ရီဟာနေဝင်စေးအချိန်ကြာမှဂွားမြူဖက်ကိုထွက်ခေါ်ခဲ့ကြရတယ်လို့နောက်ထပ်ဒေသခံတယောက်ကပြောပါရယ်။မနေ့ကနိုဝင်ဘာလ1ရက်နေ့မှာစစ်ကောင်စီတပ်ဟာဆက်သွားကြီးရွာနောက်ကျောကစားချက်ကလေးရွာအနားကတောင်ပေါ်ကနေတိုင်ကျိုးကြီးရွာအနားကအယိုးတောင်ဖက်ကိုလက်နက်ကြီးတွေနဲ့အဆင်မပြေတစ်ဖက်သက်ပစ်ခတ်ခဲ့တယ်လို့ပြရပါတယ်။ဒါပြင်နေ့လီ12နာရီလောက်မှာတော့စစ်ကောင်စီကအဲ့ဒီတောင်ကျောကိုလီရင်တစည်းနဲ့ပုံကျေချခဲ့တယ်လို့မျက်မြင်တွေကပြောကြပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါ။ဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်။ဒီရင်းသတင်းတပုတ်အနေနဲ့ကတော့ကိုကတက်မတော် MNDA ထိရှုပ်နေမြေအတွင်းဇူလိုင်လကနေအောက်တိုဘာလကုန်အထိစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရဲသား38ယောက်နဲ့စစ်သုံးပန်း5ယောက်သေဆုံးခဲ့တယ်လို့ MNDA ကနိုဝင်ဘာလ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဒီတိုက်ခိုက်မှုတွေကြောင့်အရဲသားနဲ့စစ်သုံးပန်းတရှို့သေဆုံးခဲ့တယ်လို့အရဲသား124ယောက်တန်းအားရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ရှီဟောင်းဘာသာရေးအဆောက်အုံတွေဟိုတယ်စက်ယုံစာတင်ကျောင်းဈေးနဲ့အရက်သားနေအိမ်တွေထိခိုက်ပျက်စီးခဲ့ရတယ်လို့လေးဆိုပါရီလာရှီယိုတိန်နီလောက်ကိုင်းရှင်းရွှေဟော်မြို့အတွင်းကစီးရီးပြတ်မမဟုတ်တဲ့နေရာတွေကို
လီကြောင်းကနေအကျင်း၅၀ကျော်တိုက်ခိုက်ခဲ့ပြီးဘုံအလုံးကြီးနေရာကျော်ကြီးရှာတိုက်ခိုက်ခဲ့တယ်လို့လေထုတ်ပြန်ထားပါတယ်။မြောင်းလိုက်အာနာသိမ့်တက်ဟာရက်ွက်တိကစီဒီတော်နဲ့ရက်ွက်ငါးကကွန်ရီမီတော်ကျောင်းတို့လိုတမိုင်းဝင်ဘာသာရေးအဆောက်အဦတွေကိုဘုံကြီးတိုက်ခိုက်ဖျက်ဆီးခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။ ဒီတော့ညာနေခွန်စစ်စင်ရေးကာလအတွင်းရှမ်းပြည်မြောက်ပိုင်းကစစ်ကောင်စီရဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်အခြေစိုက်ရာလာရှုအပါအဝင်မြို့ပေါင်း 10 မြို့ကို MNDAA ကသိမ်းပိုက်ထားပြီးမြို့ပြအုပ်ချုပ်ရေးစနစ်တွေကိုအကောင့်ထေဖော်နေရလေးဖြစ်ပါတယ်။နိုင်ငံတကာသတင်းတို့အနေနဲ့ကတော့မြောက်ကိုရီးယားဟာတနီနီပါအတွင်ပထမဆုံးအကြိမ်တိုက်ရှင်ပြေဒုံးကြီးကိုအောက်တိုဘာလ 31 ရက်နေ့ကအောင်မြင်စွာစမ်းသပ်ပြုလုပ်ခဲ့ပါတယ်။ ဒီလိုစမ်းသပ်ပြုလုပ်ခဲ့တာဟာအမေရိကန်ပြည်မကိုတာဝေးပြည်နျူကလီယာနဲ့တိုက်ခိုက်တာတွေလှုပ်ဆောင်ဖို့တိုးတက်တဲ့အလားအလာကိုပြသမှုတစ်ခုဖြစ်ခဲ့တယ်လို့ AP သတင်းကဖော်ပြထားပါတယ်။မြောက်ကိုရီးယားကောက်ဆောင်ကင်ဂျွန်အန်ဟာဒုံးကျည်ပြည်လုံးမှုကိုစောင့်ကြည့်လေ့လာခဲ့ပြီးမြောက်ကိုရီးယားနိုင်ငံရဲ့ဘေးကင်းလုံခြုံရေးကိုချင်းချောက်နေကြတဲ့ရန်သူတွေရဲ့လှုပ်ရှားမှုတွေကိုလက်တွန့်ပြန်ဖို့မြောက်ကိုရီးယားရဲ့တန်တိုက်ခံကိုပြသခဲ့တာလို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။ ရန်သူတွေရဲ့အမျိုးမျိုးသောစွန့်စွန့်စားစားစီးရီးလေးကျင်းမှုတွေဟာမြောက်ကိုရီးယားရဲ့နျူကလီယာစွန့်ရည်ဘလောက်အရေးပါတယ်ဆိုတာကိုမီးမောင်းထိုးပြနေရလို့ခင်ကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားရဲ့ဒုံးကျည်စမ်းသပ်ပြုလုပ်ခဲ့မှုမှာဒုံးကျည်ရဲ့ပြန်သန်းမှုကြာရှည်ဟာ 86,000km/h ဂျပန်ကာကွယ်ရေးဝန်ကြီး ဘိုရှုနာကာတန်ဒီကသတင်းထောက်တွေကိုပြောကြားခဲ့ပါရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလိုFacebook,YouTubeနဲ့Telegramတို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ နရင်းစရာအတန်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။